ပါ Rheumatodoc အစီအစဉ်ပေါ့နော်ဒေါက်တာချစ်စိုးပါဒီဘက်ကတော့အဖျားတက်လေးဘက်နာကြောင်းပြောမှာပေါ့နော်လေးဘက်နာတွေကလည်းတဖြည်းဖြည်းပွားပွားလာတာပေါ့လေဟိုပွားပွားလာတယ်ဆိုတော့မဟုတ်ပါဘူးကိုယ်တွေကတော့ရှိပါတယ်ဒါပေမဲ့မပြောဖြစ်တာပေါ့လေအဲ့တော့သူ့ကိုတော့ Still Disease လို့လည်းခေါ်တယ်နော် Sojia လို့လည်းခေါ်တယ် Aosd လို့လည်းခေါ်တယ်သုံးမီရပြောတာပေါ့ကျွန်တော်တို့က CME လည်းမပြောခင်မှာတက်ရပါသေးတယ်အဲနောက်ကျွန်တော်တို့ conference တွေမှာလည်းဒီအကြောင်းပြောတယ်သူရဲ့ဖြစ်ရခြင်းအကြောင်းရင်းကတော့ဆံလွဲခုခံမှုအကြောင်းဖြစ်တဲ့ယောဂကြီးပေါ့နော်အဲတော့ဗီဇရဲ့တာဝန်ကျင်ရဲ့အနေထိုင် triangle ပေါ့နော်လိုမျိုးလေးသွားသူရဲ့ဗီဇကိုလည်းအမျိုးမျိုးစစ်ကြပါတယ် snap လို့ခေါ်တဲ့ SNB ပေါ့နော်အဲတော့ဒီဂျင်းထဲမှာရှိတဲ့တနည်းအားလေးမှာချုပ်ရင်းသွားလို့ယောဂဖြစ်ဖို့အကြောင်းကြားတခုအနေနဲ့ပါလာပါလေဒီဗီဇာထဲမှာအကြောင်းကြားတခုပါတိုင်းလဲယောဂတော့ဖြစ်ဘူးပတ်ဝန်းကျင်ရဲ့သူ့ရဲ့အနေထိုင်အသုံးပြုပေါင်းမှယောဂဖြစ်တာပါနော်ဒီယောဂဖြစ်နိုင်တဲ့ဗီဇာပါမှာပါတဲ့နိုင်ငံများမှာတော့စစ်ကြည့်ကြတာတွေရှိပါတယ်ဒါသူတို့အများကြီးတော့ဆွေးနွေးကြတယ်အဲ့တော့သူ့ကိုခလီလေးဘက်နာအုပ်စုထဲမှာပါတယ်နော်ခလီလေးဘက်နာဆိုလို့ရှိရင်ဒီလူကြီးသွေးလေးဘက်နာခလီသွေးလေးဘက်နာပေါ့အရင်တော့Juvenile Rheumatoid Arthritis ဆိုခေါ်တာပေါ့နော်အဲဒီမှာအဲလေးမျိုးထပ်ပြီးတော့ခွဲလို့ရတယ်နော်အဲဒီလေးမျိုးတည်းမှာသူကတခုပါတာပေါ့နော်အစ်စ်လေးစီရောင်တဲ့ခလီလေးဘက်နာအစ်စ်လေးစီအထက်အများကြီးရောင်တဲ့ခလီလေးဘက်နာနောက်ခါးစီရောင်တဲ့ခလီလေးဘက်နာနောက်အစ်စ်ရောင်တဲ့အပြင်ကိုအကွက်တွေလဲပေါ်အဖျားလက်တဲ့အဲဒါကိုခနာကိုအနှံ့ထိတဲ့ခလီလေးဘက်နာဆိုတော့လေးမျိုးရှိတယ်အဲ့ဒီထဲမှာအောက်ဆုံးကတစ်ခုက Still Disease လို့ခေါ်တယ်နော်အဲ Systemic Onset Juvenile Chronic Arthritis ပေါ့နော် Sojia လို့လည်းခေါ်တယ်နော်အဲ့တော့အဲ့ဒါတွေက16နှစ်အထက်မှာဖြစ်လာလို့ရှိရင် Aosd လို့ပြောင်းခေါ်တယ် Adult Onset Still Disease အဲ16နှစ်လူကြီးတွင်ဖြစ်သောခလီလေးဘက်နာနော်အဲ့တော့ခလီလေးဘက်နာအဖျားတက်လေးဘက်နာလူကြီးတွင်ဖြစ်သောအဖျားတက်လေးဘက်နာပေါ့နော်အုပ်စုတစုလည်းပဲဒါ Continuum လို့ခေါ်တယ်ဒီယောဂတခုတည်းပဲငယ်ရနေကြီးလာပေါ့နော်အဲ့တော့ဘယ်လိုလုပ်ပြီးတော့သူ့ကိုသိနိုင်မလဲဆိုလို့ရှိရင်တော့ဒီ major criteria minor criteria ဆိုတာရှိတယ်အဲ့ဒီထဲမှာအရေးကြီးတာကတော့ဖျားတယ်39 degree centigrade ထဲဖျားတယ်တပတ်ကျော်ဖျားတယ်ဖျားပြီးတော့သူ့ကိုရှာတော့လဲဘာမှမတွေ့ဘူးနောက်ဖျားရုံနဲ့မကဘူးအစ်စ်တွေလည်းကြိုက်တယ်နားတယ်ရောင်းတယ်ပြီးလို့ရှိရင်အကွက်ကလေးတွေပေါ်တတ်တယ်နော်ပိုင်းအောင်ကွက်ကလေးပေါ်တယ်ပြီးတော့သွေးပြူကလည်းများတယ်အဲ့တော့ဖျားတယ်သွေးပြူများတယ်ဆိုရင်များပြင်းတော့ပိုးသက်ဆေးတွေလှိမ့်ထိုးကြတာပဲနော်ကလေးဆေးဥမာလည်းခဏခဏတွေ့တယ်အဲကလေးလေးတွေပိုးသက်ဆေးကိုတပတ်လောက်ထိုးလိုက်ကြောက်သွားလိုက်တပတ်လောက်ထိုးလိုက်ပြောဖျားရင်းသူကထိုးတာဖျားပြီးသွေးပြူတက်ပြီးသူပိုးသက်ဆေးတွေထိုးကြတယ်နော်အဲ့တော့အမှန်တော့အဲ့ဒါကဟိုပိုးကြောင့်ဖြစ်တာမဟုတ်ဘူးခုခံမှုဆန်လွဲလို့ဖြစ်တာဆန်လွဲခုခံမှုတွေကအချင်းချင်းတိုက်နေလို့အဖျားတက်တယ်နော်စစ်ပွဲဖြစ်တာကိုရင်းစစ်ပွဲဖြစ်ပြည်ရင်းစစ်ပွဲလိုပဲကိုရင်းစစ်ပွဲဖြစ်အဲ့တော့လေဘေးနာတတ်တဲ့အကျိတ်တွေထွက်လာတယ်နော်အကျိတ်တွေထွက်လာပြီဆိုရင်တီဗီဆိုပြီးကူကြပြန်အောင်နော်တီဗီလည်းမဟုတ်ပါဘူးသူကဆန်လွဲခုခံတတ်တွေကြောင်းပျောက်ကြားတိုက်ပွဲတွေဖြစ်နေပြီးတော့အကျိတ်တွေထွက်လာကြတယ်နော်သူရစီကြည့်လိုက်လို့ရှိရင်အသေးရောင်ပြားနည်းနည်းတက်တယ်နောက်ပြီးတော့မှ rheumatoid factor လည်းစစ်ကြည့်တော့မတွေ့ဘူး ANF စစ်ကြည့်တော့လည်းမတွေ့ဘူးအဲ့တော့ဆန်လွဲခုခံတတ်ဆိုရင်နှစ်မျိုးပဲစစ်လို့ရှိတယ်ဒီအနေနဲ့ rheumatoid factor အဲ့ဒီခုလုံးလည်းမတွေ့ဘူးအဲ့တော့ဆန်လဲခုခံယောဂလို့ပြောတယ်ဆန်လဲခုခံတက်ကလည်းမတွေ့ဘူးဖျားလဲဖျားတယ်သွေးပြူကလည်းတက်တယ်ဆိုတော့ဒါသိကြပြီးဒါ infection တစ်ခုရှိဆိုတော့ကုကြတာပဲနော်လွဲနေတာပဲနော်အဲ့တော့အဲ့ဒါကအဖျားတက်လေးဘက်နာလို့ခေါ်တယ်ဆန်လဲခုခံတက်တဲ့အကြောင်းတိုက်ပွဲဖြစ်လို့အဖျားတက်တဲ့အကျိတ်တွေထွက်တယ်အဆစ်တွေနာတယ်နော်အဲ့ဒါယောဂရှိပါတယ်အဲ့ယောဂနော်အဲ့တော့အဓိကကတော့သူက diagnosis of exclusion လို့ခေါ်တယ်နော်ခုနက TB တို့ဖျားနိုင်တဲ့အကြောင်းတွေတော့ဓာတ်မှန်ရိုက်ကြည့်တာတော့လုပ်ကြည့်ပေါ့အဲ့လည်းမရှိဘူးဆိုရင်တော့ပိုးသက်သေးကြီးဖြစ်လို့မရဘူးဒီလေးဘနာသေးသေးပြေးဖို့လိုလာပါတော့နော်အဲ့ဒီထဲမှာအထောက်ကူပြုတဲ့တစ်ချက်ကတော့ ferritin level တိုင်းကြီးရဟို ferritin ဆိုတာကအဲထဲမှာတိုက်ပွဲဖြစ်နေဆိုတာတက်လာတာတော့ရှိတယ်ဒါပေမဲ့အဲ့ဒီဖျားတဲ့လေးဘနာမှာကျတော့တထောင်ကျော်တက်၅ဆလောက်တက်ရှိစင်တာနော်အဲ့တော့ ferritin စစ်လို့တက်နေပြီဆိုရင်ဆရာတို့ကဒီဖျားတဲ့လေးဘနာကိုစဉ်းစားတယ်အဲ့ဒီအတွက်ကုသမှုကိုပြေးဖို့လိုတယ်နိုင်ငံမှာသွားမယ်ပို့နိုင်တယ်ဆိုရင်တော့ IL2 receptor antibody ဆိုတာတိုင်းလို့ရတယ်ဘာမှကြီးမှာတော့တိုင်းလို့မရသေးဘူးเนาะအဲ့ဒါတိုင်းကြည့်ရင်တော့လေပို့ပြီးတော့သိကြရတယ်ပေါ့
ဒါဆိုရင်ဆရာရှင်မှာလာပြတဲ့လူနာเนาะသူဆို14နှစ်ကလေးလေးဖျားလိုက်တာဖျားလိုက်တာတလားလောက်ဖျားလိုက်ဟိုသက်သေးတော့လိုက်အဲပြန်ကောင်းသွားလိုက်နောက်တလားလောက်ဖျားလိုက်နေ3နှစ်လောက်သက်တယ်ဖျားတယ်နောက်ကျမှကျွန်တော်တို့ရောက်တော့ဖယ်ရီတင်တက်တယ်ဒီမင်းပူတွေလည်းမရှိဘူးဆိုရင်ဒါကဖျားတဲ့လေးပဲနာဆိုပြီးတော့ဟိုသက်ဆိုင်ကုသမှုလည်းတော့နောက်ပတ်တော့မှဆိုရင်ကောင်းသွားเนาะဒါလည်းနောက်တစ်
အဖျားတက်ကလေးလေးပဲနာခေါ်တာအဲ့တော့ဘယ်လိုအခုမလဲဆိုရင်တော့စတီရိုက်ပေါ့နော်သူကလေးပဲနာဆိုရင်တော့စတီရိုက်ကနည်းနည်းတော့ပါလိမ့်ရှိတယ်ဒါပေမဲ့အဖျားတက်လေးပဲနာကျတော့စတီရိုက်ကနည်းနည်းမှုများများပါများများလဲပါတယ်ကြာကြာလဲပြီးရအဖျားတက်လေးပဲနာရဲ့ထူးခြားချက်တစ်ခုပေါ့နော်နောက်ပြီးတော့ခုခံမှုထင်းကြီးသေးတယ်ပေါ့ခုခံကထင်းကြီးသေးတယ်မှာမဆိုထွက်စိတ်ပြီးတယ်နောက်လက်ဖူးနှမိုက်ပြီး
အဲ့ဒီနဲ့ထင်လို့ရှိရင်လည်းရပါတယ်နော်ဒီလူ9000လောက်ပေါ့ကလေး9000လောက်ကိုဆစ်ထားတာဘယ်သူဘာတွေနဲ့ကုနေလဲဆိုရှင်အီတာနာဆက်ဆိုတဲ့ဇီဝကုတုံကုတာရှိတယ်အဲ့ဒါလီမိုမက်ဇီဝကုတုံကုတာရှိတယ်ကောက်ဆီလေးစုမက်ဆိုပြီးတော့ဇီဝကုတုံကုတာရှိတယ်အဲ့ဒီသုံးခုကပမာကြီးမှာလည်းရှိပါတယ်နောက်ဆိုရင်တော့တောက်တူဖာစစ်တနစ်ဆိုပြီးတော့ လေးလောင်မှုစာတန်းတွေလည်းရှိပါတယ်။ဒါပေမဲ့ပမာကြီးမှာလည်းကုတော့ကလေးဆင်းဝါးနေပြီးတော့လာပြရရှိတယ်။မက်ဆိုထရက်စစ်လည်းပေးတယ်၊ပရနီဆိုလုံးလည်းပေးတယ်၊ဖျားတုံးမဲ့ဆိုရင်ပရနီဆိုလုံးနဲ့ဖျားလိုက်လို့ရှိရင်ကောင်းတယ်။အတီမနာထိုးရင်လည်းကောင်းတာတွေကြတယ်။ဈေးကြီးနေတော့တုံတန်လူကကလေးတွေကမတုံနိုင်ကြဘူး။ပရနီဆိုလုံးနဲ့ဆိုရင်ကောင်းတယ်။ဒါ FDA ကအတိမပြုထားတဲ့ဈေးတွေပေါ့နော်။အမအီတာနာဆက်ရလီမူမက်အင်ဖလက်ဆီမက်ဒီသုံးခုကပမာကြီးမှာလည်းရှိတယ်။အနီကာရာအဲ့ဒါမရှိဘူးပေါ့နော်။ နောက်တောက်စီလေးစုမဲ့ရီဂျူးစီမဲ့ဒါတွေကပမာကြီးမှာလည်းရှိတယ်။အေဘီဒါဆက်ပါလို့ပမာကြီးမှာရှိဘူး။အီတာနာဆက်ဆိုရင်အက်ဒ်ဗီဇာဆိုပြီးလာတယ်။အင်ဖလက်ဆီမက်ရမီဂိတ်အဲ့ဒါလီမူမက်ကအက်ဆမ်ပျယ်ဆိုပြီးလာတယ်။ရီဂျူးစီမက်ကတော့တုံးနေမျိုးလာတယ်နော်။ရီဂျူးစီကယ်ရိုမက်ပလာရာလို့ဒါတွေနဲ့လာတယ်။အဲ့တော့သူတို့ရှင်မှာလည်းဂိုက်လိုင်းကြီးလိုက်လို့ရှင်အဲဂိုက်ခဲပျောက
ဒီမှာဗီဒီယိုလေးပြီးတာเนาะဒါလေးလည်းကြည့်လိုက်ပေါ့အွာအေးအေးဒီလိုကလေးဖြစ်တာဟွာဖြစ်ဟိုဆေးကမ်းပြဒီဆေးကမ်းပြနဲ့နောက်ဆုံးပဲအခုဖြစ်တော့ဆရာရှင်ကိုမရောက်ခင်3လလောက်ကကြာတော့တော်ဆူဆူအိယာထဲမှာကို3လလောက်ကြောင်းလည်းမတက်နိုင်ဘူးကလန်ချီလိုက်အသားလေးကိုထိတာကိုကနာနေတယ်သူကဖြားရောဖြားလားဖြားလေဖြားတယ်ညီလေးညီလေးစားလည်းလုံးဝမဝင်တော့တလမှာဘယ်နည်းလောက်ဖြားလဲတလမှာအတော့ကို70လောက်ကိုဖြားတာ70လောက်တော့မှထူနိုင်မှုအစားစလုံးမမဟုတ်ဘူး။အဲ့ဒါအရောကိုဆေးကမ်းပြောဒီစားပြောလို့ရပါတော့ဆေးအရှင်ကိုညွှန်လိုက်တော့ပိုကေတလားလောက်ဆောင်ပြီးတော့အလာဒီကိုလာတာ။အခုတော့တက်တာပေါ့။အခုကတော့ပြောက်တယ်ပဲပြောပါတော့အခုဖောင်းကားပြီးတော့မှဆော်လဲဆော်လဲအစားဆော်လဲဆော်လဲ။ဆော်လဲနေတာ။ကျောင်းလဲသွားတာပေါ့။ကျောင်းလဲသွားနေတာအစားမဝဲလို့ဖြစ်နေတယ်။ဟုတ်ပြောက်တော့ပြေးသွားနော်။ဟုတ်တယ်သုံးလား။ဆေးနဲ့ပြေးသွားပေါ့။ဟုတ်တယ်။အဲ့ဒီနာဆိုလဲသွားလဲနေတာအဲသုံးလားတစ်ခါပြားသုံးလားတစ်ခါပြားအခုနော်။အေးရပေါ်တော့လဲလှုပ်တော့မလှုပ်နိုင်တော့ဘူး။ဘူးတော့ထပြီးတော့လမ်းလျှောက်တယ်ကြောင်းတက်တယ်ကစားတယ်အကုန်လုပ်တယ်ပေါ့လေအဲ့တော့သူတို့ဒါကတော့ secure kinumet เนาะဒါနောက်ဆုံးပေါ်စီပေါ့เนาะအဲ့ဗမာပြည်မှာလည်းခုနောက်ပိုင်းတော့ဝယ်လို့ရလာပါပြီ secure kinumet 0 နဲ့ကြီးတယ်ကောင်းတယ်အဲ့တော့ systemic juvenile idiopathic arthritis ကုသမှု asia guideline မှာ american guideline မှာလည်းဒီစီးတွေပါပဲအဲတိတ်ဆိုရင် anacara ဒိုးမယ်now systemic solution with the tracy levulinamide ပေးမယ်။မရလို့ရှိရင် DNA blocker doxylutamide ဒါသုံးနေပေါ့နော်။အဲ့တော့ခုတော့ဘယ်လိုနေသလဲပေါ့။ပျောက်မှာလားမပျောက်ဘူးလားဆိုရင်ဒါကပြောခဲ့တဲ့တည်းပဲဒီပနယ်အလုံးကရေရှည်သွားတဲ့အခါမှာ rule of one third ဆိုရှိတယ်နော်။ rule of one third မကြည့်လိုက်လို့ရှိရင်အဲ၃ပုံတစ်ပုံကတစ်နှစ်လောက်ပြင်မှာပျောက်သွားပြန်မပေါ်တော့ဘူး။ကောင်းပါခလေးလေးပဲနာဆိုရင်ခလေးပေါ်မှာဖြစ်တယ်ပျောက်သွားတယ်ဝမ်တက်ကကြတော့ဖြစ်လိုက်ကောင်းသွားလိုက်ဖလဲလို့ခေါ်ပြီးပြန်ဖြစ်လာလိုက်နေလူကြီးဘွားတိပါလာရှိဟုတ်ဝမ်တက်ကကြတော့ခုနကပြောတယ်ကောက်ကွေးပြီးတော့
ကူရောကူတယ်လက်တွေကောက်သွားတယ်အေးရပေါ်လဲသွားတယ်ဒီဖြစ်တယ်ကလေးလေးကတိတ်တိတ်လေးဖြစ်အသက်သာကြီးတယ်ကလေးကတိတ်တိတ်လေးပဲနော်အဲ့ဒါရူးလောက်မှန်တတ်ဝန်တတ်ကလုံးလုံးကောင်းသွားတယ်ဝန်တတ်က chronic ที่ยอกพี่ไล่ลงชื่อตัวน่าตาชีอึนอูไม่ยอกดอกเอ้าอะแดปติฟอิมมูนิตี้ก็ไม่กู้ดอกอินนิตอิมมูนิตี้มาเนี่ยปี้ตัวเลยไอ้เฉิงนี้ก็มีไล่ลงชื่อเนาะคุณน่ะวันตัดแท้มาป่าตัวตัวตะนิดหลอกเดมาเปี่ยวเลยเปลี่ยนมาผิดดอกเนาะเออผิดไปถ้าโหตรุย้ายอีโหอลีบี้ปิ๊ดพอเปียวตัวได้สิดิตรุไอ้แท้มาผิดสินนี่ก็เลยเปียวตัวได้สิไปนาวกูนาวไปอภิญาติเลเวลน่ะก็เปียวละเหรอทรานซิชั่นปิ๊ดเลยก็เลยตัวคุณน่ะเปียวได้
ไอ้คํามาคลีทุกข์กูก็กูเนี่ยนี่ไปมาลูกี้ทุกข์ชื่อโหยောက်ล่ะไอ้เฉยมาอธิกตุมาต้วยไปแล้วဖြစ်တဲ့တာကမီးကောင်ပေါက်စိတ်ကစားမှုပေါ့เนาะအဲ့တော့ไอ้เฉยมาซีแล้วตัวไม่ตอกชินหูပြောတာလည်းน้ําไม่ท่องหูไอ้လိုဖြစ်တဲ့หาကိုလည်းน้าเลยไปပါกูได้เสียဝင်นี่ကคลีကိုလည်းน้าเลยအောင်ပြောลูกี้ကိုလည်းน้าเลยအောင်ပြောဒါရေရှည်กู้ဘူးလို့ราဆက်ออกလည်းပြောไอ้လိုกูနေมา तू จ้องแต่နိုင်มั้ยလူကောင်းလူနေနိုင်มั้ยဆိုတော့ပြောပြီးတော့กู้ဘူးလို့တယ်ဆိုတော့လည်းအများကြီးပြောသွားပါတယ်head ပေါ့နော် home education activity drug sleep safety sexual health suicide social media နှောင်းမှုကလည်းဒီရွယ်မှာအများကြီးပါတယ်ဖုန်းမဲ့ပွက်အဲ့မှာအဲ့မှာ patient group တွေပေါ့နော်အဲ့ရနေပါဟိုဟာကောင်းနေပြလိုက်လိုက်စားလိုက်ဒီဟာလေးကောင်းနေပြလိုက်လိုက်စားလိုက်အဲ့ steroid ကြီးကမစားနဲ့ဖော်လာတဲ့တွေမကောင်းဆိုရက်ပြလိုက်ဆရာဝန်ကပေးသူတို့ကရက်နေအဲ့ဒါဒုက္ခဖြစ်ကြတယ်နော်နားလည်အောင်ဒီယောဂတွေက steroid ကများများလိုတယ်ကြာကြာစားရတယ်လိုတယ်တော့ပြောပြမယ်นึกว่าตัวเองตัวอ่ะโซเชียลมีเดียอินฟลูเอนเซอร์เนี่ยยัดๆไปได้ใช่มั้ยเนาะเซลฟ์ฟาเซชั่นเนาะตัวอย่างลงผู้รู้ได้เออตึกคงပြောมั้ยဆိုရင်တော့ဒီအဖျားတက်လေးဘက်နာကခလေးလေးဘက်နာအောက်တည်းရပါတယ်ပေါ့နော်ခလေးလေးဘက်နာမှာအုပ်စုလေးခုရှိတယ်အဲ့တဲမှာမှာဖျားတယ်အကွက်တွေပေါ်တယ်ရောင်တယ်ဆိုတော့ရှင်အဖျားတက်လေးဘက်နာလို့ခေါ်တယ်အဲ तू อ่ะတသိမ်းမှာတယောက်လောက်ဖြစ်လीရှိတယ်เนาะတသိမ်းမှာတယောက်လောက်ဖြစ်တယ်အဲ तू ကလူကြီးမှာဖြစ်လာလို့ရှင်Aosd လို့ခေါ်တယ် Adult Onset Still Disease ကလေးတွေမှာဖြစ်လို့ရှိရင် Sojia လို့ခေါ်တယ် Systemic Onset Juvenile Idiopathic Arthritis နော် Sojia အဲ့တော့ဗမာလိုပြောအကုန်လုံးကအဖျားတက်လေးပဲနာပေါ့နော်ဟောအဲ့မှာဆိုလို့ရှိရင် Penicillin ကညံ့များလို့လဲကြာကြာလို့လဲနော်နောက်သူတို့ကကလေးဘွားနေပဲကြီးလာတဲ့ခါမှာသူအဝင်းကျင်လောက်မှုမှုဆိုအများကြီးရှိတယ် Social Media လောက်မှုမှုရှိတယ်လူကြီးဥတင်ပြောလို့မရဘူးကလေးကိုလည်းပြောဖို့လိုတယ်ကလေးလေးဘက်နာအဖျားတဲ့လေးဘက်နာမှာအဲမိကောင်ပေါက်ရွယ်ကိုနှိုက်ကိုကဒါပြဿနာကြီးတစ်ခုပဲဆိုတော့လေဝေါ်ပေါက်ပြီးတော့ဖြူရောက်ကုဖို့လိုတယ်ဇာလေးတွေပြောသွားကြပါနဲ့အားလုံးပဲကျေးဇူးပါZifam, caring for well-being.